Chanoro ye shanego chechu abe ne jare prayta nya. Ala daga chano soi re byo re bya. No dilo lou wa ra ga soi re ga aku ma byo ra ma hu. Ho asin sa re chano ro byo re. Daga naingan yi tai pwe ma ho bu. De la aku lou na ra. Ba da yi tai pwe so ra. Taphi pi ne yau long paw la bi. Daga chano ro byo na ra. Ale ga byo na na ma ho bu. Chano ro wa nagu re a ti na. ကျွန်တော်ဘာသာတရားကိုခြားနင်းနေတာအချိန်မောမနေတော့ဘူးဟမ်သူတို့ဟိုအန်အေဒီလက်ထက်၅နှစ်လုံးလုံးလဲကျွန်တော်တို့ဘာသာရေးတရားတွေကျွန်တော်တို့ယဉ်ကျေးမှုတွေဟုတ်လားခြားနင်းခဲ့တယ်အခုလက်ရှိလဲကျွန်တော်တို့ဘာသာရေးတရားကိုမိုက်ရိုင်းစော်ကားသွားမိုက်ရိုင်းစော်ကားသွားအချိန်ချင်းလှုပ်တယ်ဟမ်အချိန်ချင်းလှုပ်တယ်အချိန်ချင်းတားတယ်အချိန်ချင်းပြောတယ်ကျွန်တော်တို့เนาะဒါကနိုင်ငံရေးမဟုတ်တော့ဘူးတကယ်ကိုနိုင်ငံရေးမဟုတ်တော့တကယ်ကိုဘာသာရေးစစ်ပွဲလို့ဆင်နွှဲလာတာကျွန်တော်တို့ဘာသာရေးတရားကိုချနေတာဒီနေရာမှာဟမ်အဲ့ဒီသင်ငန်းဝတ်ထားတဲ့កောင်တွေကိုသင်ငန်းကိုအယောင်ပြတဲ့កောင်တွေပေါ့နော်ဒီកောင်တွေအဲ့ဒီခုနေညာသေခြင်းဒီမီဒီယာတွေခွက်ခေါတောင်းစားတဲ့ NUG ရာកောင်တွေတိလားမျက်ရည်ခြူတော့မယ်တန်ဃာတော်မှာအပြစ်မဲ့တဲ့တန်ဃာတော်မှာရဲရဲစက်စက်တပ်ပြစ်ပါတယ်ဟေးဆိုပြီးတော့တိလားစစ်ကောင်စီကအင်းတိလားစစ်ကောင်စီကနေပြီးတော့အပြစ်မဲ့တဲ့တန်ဃာတွေကိုရဲရဲစက်စက်တပ်ပြစ်ပါတယ်ဟေးဆိုပြီးတော့ဒီကောင်တွေမျက်ရည်ခြူတော့မှာတိလားဒီကောင်တွေကနှစ်ဖက်ခွာပြီးတော့တိလားဟိုဘက်လုံးရင်လည်းတစ်မျိုးဩတယ်ဒီဘက်လုံးရင်လည်းတစ်မျိုးဩတယ်စဉ်းစားကြည့်ကြည့်ကျွန်တော်တို့ငိုတဲ့အသိကျွန်တော်တို့ဘာသာရေးကိုစော်ကားမယ်ဟေးဆိုတာမင်းအဆက်ဆက်ကျွန်တော်တို့ကုန်းပေါင်းခက်နောက်ပိုင်းနေပြီးတော့ជីជីတာသနာတွေပြုတ်လာတာဟင်သူတို့အန်အေဒီလက်ထက်ကြမှာကျွန်တော်တို့တာသနာတွေကျွန်တော်တို့ယဉ်ကျေးမှုတွေတခုမှမရှိစုပ်ပြတ်သောင်းလုံးပြစ်တာယနေ့အချိန်ကြီးပဲဒါသူတို့မွေလာတဲ့သူတို့မျောက်တွေပဲသိလားသူတို့မွေလာတဲ့သူတို့မျောက်တွေပဲကျွန်တော်တို့တာသနာကိုစော်ကားတာជីជីဘယ်မင်းလက်ထက်မှာတွေ့ဘူးလဲဒါမျိုးကျောင်းမျိုးတွေတွေးဘူးလားဘယ်မင်းလက်ထက်မှာတွေးဘူးလဲဟိုအနော်ရထာမင်းလက်ထက်ជីជីသာသနာတွေပြုတ်ခဲ့တာမင်းတို့မင်းလက်ထက်ជីជីပြင်စမသံဃာယရနာတင်တယ်ဟမ်ဦးနုလက်ထက်ជីជីသတ္တမသံဃာယရနာတင်တယ်ဦးနေဝင်လက်ထက်မှာလည်းជីအောင်เนาะစေတကုံတောင်ပတ်မောဝါလေမဟာဝိဇိယဖရာတဲ့ခဲ့တယ်เนาะဦးတန်းဆွေလက်ထက်မေပြည်တော်နဲ့အဆူဆူသောဖရာတွေတဲ့ခဲ့တယ်ဦးသိန်းစိန်လက်ထက်လည်းဒီတိုင်းပဲဖះရီအများကြီးတဲ့ခဲ့တယ်ဟမ်အဆူဆူတဲ့ခဲ့တယ်ဒီကြားတဲ့เนาะဦးသိန်းစိန်ညာထိုင်းနိုင်ငံကကျွန်တော်မျိုးတွေကြားရင်လဲကြားဖို့မှာပေါ့ချင်းမိုင်ထိုင်းနိုင်ငံချင်းမိုင်မျိုးကမျိုးမှစီးတဲ့ဖုံးတော်ကြီးကျောင်းမြန်မာဖုံးတော်ကြီးကျောင်းမြန်မာတန်ဃာတွေတည်င်းသုံးလို့ရအောင်သာသနာပြုလုပ်ငန်းတွေလုပ်လို့ရအောင်ဆိုပြီးတော့ဟာလာအဲ့ဒီအချိန်ကဝန်ကြီးချုပ်ရင်းလက်သူ့စီကနေပြီးတော့တောင်းခဲ့တယ်အတနာခံခဲ့တယ်လှုပ်ခဲ့ပြီးတယ်သာသနာအတွက်အလုပ်လုပ်ခဲ့ပြီးတာဟမ်ခေဆက်ဆက်လှုပ်လာတာမင်းနေခေဆက်ဆက်လှုပ်လာတာနော်ဒါသာသနာပြုလုပ်ငန်းတွေကိုလှုပ်လာတယ်ဆိုတဲ့အကြောင်းကိုပြောပြတာအခုနော်အန်အေဒီကနေတက်သွားတယ်ကြီးကြီးပြကြည့်ရင်ဗမာလဲကျွန်တော်တို့ရဲ့သာသနာပြုလုပ်ငန်းတွေမြမယဉ်ကျေးမှုမြမဘာသာတရားမြမရိုးရမြမလုံခြုံရေးမြမမျိုးသားရေးစိတ်ဓာတ်တွေမြမတွေရဲ့ပိုင်ဆိုင်ခဲ့သမျှအထွန်းမြတ်တွေအားလုံးအမွေနှစ်တွေအားလုံးတခုမှမကြအောင်ဖျက်ဆီးခဲ့တယ်စဉ်းစားဒါတွေကိုကျွန်တော်တို့ကလိုက်ပြီးတော့ချိန်ဆနေတာနော်ကြီးနေတာနော်ဘယ်ရာဘယ်မင်းလက်ထက်မှာဘာတွေလုပ်ခဲ့တယ်ဘယ်မင်းလက်ထက်မှာဘာတွေလုပ်ဒါကချိန်ထိုးပြတယ်ကျွန်တော်တို့ကအခုကဘလို့ဖြစ်လဲဆိုတော့အတွင်းကလိုက်စားတဲ့ကင်ဆာရှဲတွေလို့ပဲသူတို့ဟာသိလားတကယ်ကင်ဆာရှဲတွေနိုင်ငံမှာလိုက်စားခဲ့တဲ့အခုဆိုရင်တော့ဖြစ်ပြက်နေတဲ့ဖြစ်ပြက်ခဲ့တဲ့ဖြစ်စဉ်တွေကိုအစအဆုံးပြန်ကြည့်NAD ကနေမွေးဖွားလိုက်တဲ့เนาะ CRPH တို့ဟာလားဟို NUG တို့ PDF တို့ဟာလား NI အဲ့ဒါ NAD ကနေပေါ့ပေါက်ဖွားလာတာเนาะ NAD ကပေါက်ဖွားလာတာ NAD ကပေါက်ဖွားလာတာကြီးပဲជីជី
ျွန်တော်တို့တိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာအတွက်ကောင်းတာတစ်ခွက်ပြကျွန်တော်တို့အကြိမ်ကြိမ်ပြောခဲ့တယ်အခုလိုမျိုးဟာလားဒီကားပေါ်ကနေပြီးတော့ဟာလားသင်္ကန်းအရေးချုံသင်္ကန်းအယောင်ဆောင်ပြီးတော့ဒီလိုမျိုးလှုပ်မယ်ဟေးဆိုတာကျွန်တော်တို့ကောင်းကောင်းသိတယ်ငကိုတွေကကြွပြီးသားမဖြစ်လာသေးတာပဲရှိတယ်အခုဖြစ်ပြီဟမ်ပြောနေတယ်အများတိုင်းပြောနေတယ်ပြောနေရဲ့ကြားနေအခုဖြစ်တယ်အစင်စင်ဖြက်စီလာတာဦးဆိုသင်္ကန်းကိုလည်းသူတို့ယူသိမှုမရှိတော့ဘူးလားသင်္ကန်းဆိုတာဘာလဲသူတို့မသိတော့ဘူးသင်္ကန်းတွေနဲ့ဘုံကြီးအတုတွေဟမ်ဘုံကြီးအတုအယောင်ဆောင်တွေလို့လူတွေလိုက်သတ်တယ်ဟမ်ကျွန်တော်တို့သာသနာမှာဒါမျိုးရှိလားကျွန်တော်တို့ဗုဒ္ဓသာသနာမှာဒါမျိုးရှိလားကျွန်တော်တို့မျိုးကြီးရံသက်သက်ကိုကျွန်တော်တို့ဗုဒ္ဓသာဘာသာဗုဒ္ဓသာသနာဗုဒ္ဓဘာသာတွေစုတ်တယ်အောင်ပြတ်ဖုံးအောင်လုံးဝပြတ်ဖုံးသွားလုံးလာတာဒါနိုင်ငံကြီးစစ်ပွဲမဟုတ်ဘူးညနော်ဒါနိုင်ငံကြီးစစ်ပွဲမဟုတ်ကျွန်တော်တို့အကြိမ်ကြိမ်ပြောတာဒါနိုင်ငံရေးစစ်ပွဲမဟုတ်ဘူးဒါဘာသာရေးစစ်ပွဲလုံးဝဘာသာရေးစစ်ပွဲဒီနေရာမှာကျွန်တော်တို့မြန်မာပြည်သူတွေအမျိုးဘာသာသာသနာကိုထိမ့်သိမ့်ကာကွယ်စောင့်ဆောင်အောင်ကျွန်တော်တို့တိုင်းပြည်လုံးမှာရှိတဲ့နိုင်ငံသားတိုင်းနိုင်ငံသားတိုင်းမှာတာဝန်ရှိတယ်တာဝန်ရှိတယ်ကျွန်တော်တို့ကဒါတွေကိုသိတယ်ကြုံမြင်တယ်ကြုံမြင်လို့ကျူဝီပြောနေတယ်เนาะအရင်တော့ဆိုရင်ကျွန်တော်တို့တွေနေတယ်ကိုယ့်အကူအေးအေးချမ်းချမ်းဟမ်ကိုယ့်အကူပြေပြေဆင်းဆင်းနေတယ်ဒီတဲကိုဝင်လာတဲ့ခါကျမှကျွန်တော်တို့ဘာသာရေးတရားကဘလောက်ကြီးချနေခံနေရလဲချကြွေခံနေရလဲဆိုတာကျွန်တော်တို့ကတဖြည်းဖြည်းတဖြည်းဖြည်းနဲ့သိလာသိလာလို့ဒါကိုကျွန်တော်တို့ကတွန်းပြောတယ်မဖြစ်ဘူးဟမ်ကျွန်တော်တို့တိုင်းကြီးอ่ะဗုဒ္ဓဘာသာအများစုနေထိုင်တာဗုဒ္ဓယဉ်ကျေးမှုနဲ့အများစုနေထိုင်တာကိုဘာသာတရားကိုကိုကာကွယ်စောင့်ဆောင်မှုမပြုရင်ဘယ်သူကာကွယ်စောင့်ဆောင်မှာလဲအခုဒီလိုက်ထွက်ကားနဲ့ဟာလားသင်္ကန်းဝုတ်ကြီးပြစ်သွားတဲ့ကောင်တွေဟင်ဒီလိုကောင်မျိုးတွေသိရင်သူတို့ဒီမီဒီယာတွေတိလားခွားခေါက်ပြီးတောင်းစားတဲ့အဖွဲ့တွေကတိလားငိုအောင်မဲ့ငိုပြအောင်မဲ့ဒီလိုမျိုးအကြမ်းဖက်တွေကိုဘယ်နိုင်ငံမှခွင့်မပြုဘူးသိလားဒါဘာသာရေးခုတုံးလောက်တာအဆိုးဆုံးပဲဟမ်အဆိုးဆုံးပဲလုံးဝအဆိုးဆုံးကျောင်းဘာသာရေးတရားကိုလုံးဝခုတုံးလောက်တာဟိုတလောကလည်းဟမ်စစ်သူဝေတို့တွေကျွန်တော်ဘာသာရေးနဲ့ယဉ်ကျေးမှုတွေဖျက်ဆီးတယ်ခုတုံးလောက်တယ်ဒါနိုင်ငံရေးမဟုတ်တာနိုင်ငံရေးဆိုနိုင်ငံရေးလန်တက်တဲ့သွားလေမင်းတို့မကျင်တော့ဘူးစစ်တပ်ကိုဟာလားဝါရတကူမကျင်တော့ဘူးမင်းတို့လက်နက်ကင်ပြီးတော်လာမယ်အဲ့ဒီတိုင်းသွားလေဓပ္ပသာရေးနဲ့မလုံးနဲ့မင်းတို့အဲ့ဒီလိုမျိုးသင်္ကန်းကိုမိုးပဲနဲ့အခြားဘာသာရေးနော်အခြားဘာသာဝင်တွေရဲ့ဘာသာရေးခေါင်းဆောင်တွေရဲ့ပုံစံနဲ့ပုံစံကိုတူးပြီးတော့မင်းတို့လှုပ်ရဲလားအဲ့လိုကြတော့သူတို့မလှုပ်ရဲဘူးကျွန်တော်ဘာသာကိုပဲသူတို့စော်ကားတယ်ဒါကျွန်တော်တို့မှအပြစ်မရှိဘူးဟမ်ကျွန်တော်တို့ပြောနေတာကျွန်တော်တို့ကအပြစ်မရှိဘူးကျွန်တော်တို့ကဟာလားကိုဗုဒ္ဓဘာသာယဉ်ကျေးမှုကိုကျွန်တော်တို့ကယဉ်내ကနိနေကကချစ်တာဟမ်ကျွန်တော်ကပြောပြရအောင်ဘယ်မင်းလက်ထက်မှာဒါမျိုးလောက်ကတွေ့ဘူးတယ်ဟမ်ဘယ်မင်းလက်ထက်မှာမတွေ့ဘူးဦးတန်းဆွေလက်ထက်မှာဆွေဝါအောင်တော်လန်ကြီးဖြစ်ခဲ့တယ်နားလဲတယ်ကျွန်တော်တို့ဟမ်အစင်းဆုံးမျိုးစနစ်တစ်ခုကိုမကြိုက်ဘူးသူတို့ကဘလို့လဲဆိုတော့မြှောက်ပေးလိုက်တာတန်ဃာတွေကိုအခုတန်ဃာတွေကောင်းကောင်းသိသွားပြီတန်ဃာတွေကောင်းကောင်းသိသွားပြီအခုဒါလှုပ်သင်းတဲ့အလုပ်လားမလှုပ်သင်းတဲ့အလုပ်လားဆိုတာဟမ်အဖြူအမဲကောင်းကောင်းကွဲသွားပြီအခုကခုနကျွန်တော်ပြောသလိုပဲအခုကသူတို့ကမွေးထုတ်ပေးလိုက်တာတကယ်ကင်ဆာရှဲတွေလိုပဲကျွန်တော်မြန်မာနိုင်ငံထဲမှာအများကြီးလိုက်စားနေတယ်ဒီကောင်တွေသိလားရုံမာမှုတွေတိုင်းပြည်နဲ့လူမျိုးကိုမကြည့်ဘူးဟမ်ကိုကောင်းစားဖို့တခုတည်းမေစင်းနေအမျိုးမျိုးခေါင်းစင်းနေအမျိုးမျိုးတက်
တိုင်းပြည်နဲ့လူမျိုးကိုဖျက်ဆီးတာဘာသာနဲ့ယဉ်ကျေးမှုကိုချနေတာကျွန်တော်တို့အချိန်ချင်းပြောတယ်ဒါမျိုးမလုံးနဲ့မင်းတို့မကြိုက်ဘူးမင်းတို့မကြိုက်တဲ့စနစ်တခုနော်ကိုမကြိုက်တဲ့စနစ်ကိုဟုတ်လားကိုသွားနေတာဘာသာရေးတရားကိုလက်မထိခိုင်းနဲ့ဟုတ်တယ်ဆွေအောင်တော်ကလည်းအယောင်ဆောင်တွေပါတာပဲတဲ့ဒါကကျွန်တော်ကြုံလုံးလေးပြောပြလိုက်တာဗာပြောတာဗာဆွေအောင်ဆိုတာကလည်းနော်အဲမင်းတို့ပြောပြောနေတဲ့9000စားဟုတ်လားတကြံမှာဟမ်တကြံမှာတကြံတရင်းလုံးကလားနိုင်ငံခြားသားတွေပါပါတယ်9000စားတွေတွေ့လားဟမ်9000စားတွေနဲတာမဟုတ်ဘူးမြန်မာတနိုင်ငံလုံးကစီးတဲ့ပြည်သူတွေဟမ်ပြည်ပါနိုင်ငံလူတွေပါပါသေးတယ်တို့မြန်မာနိုင်ငံကငကူတွေကပြောတယ်ကိုယဉ်ကျေးမှုနဲ့ကိုနေတယ်ကိုဘာသာတရားနဲ့ဟမ်တို့တိုင်းပြည်ထဲမှာယဉ်ကျေးမှုတွေကြီးကျယ်နေတာမဟုတ်ဘူးကချင်ကရကရင်ချင်းဗမာမော်ရခိုင်ရှမ်းဒီလိုမျိုးပြည်တိုင်းသူပြည်သားတွေဟမ်အေးချမ်းချမ်းနေကြတာမင်းတို့တွေကအခုဟာကဖြစ်နေတာဘလို့လဲဆိုတော့သိလားဘူးသူကနေတဲ့ကလေးတွေကိုနိုင်ငံကြီးလှုပ်ရှားတွေကမြောက်ခုပင့်ကိုလှုပ်ပေးတာဘာသာရေးဆိုလဲဘာသာရေးမှမသိတော့ဘူးသိလားဘာသာရေးမှမသိတာအရင်ကျင်တာဘုကောင်းတယ်မနေ့ကပြည့်စင်ကိုကျင်းဘလို့ကျင်းတာစရာကောင်းလဲသင်္ကန်းဝတ်တင်နေဟမ်တနက်တွေနဲ့ပြည့်တယ်ကားပေါ်ကဒါလှုပ်သိတဲ့အလုပ်လားသင်္ကန်းဆိုတာနေရာတကာသုံးလို့မရဘူးဟမ်ဘုရင်ကျင်းမှုဝတ်စုံနေဟမ်နေရာတကာသွားလို့တော်လို့မရဘူးမင်းတို့ကနေရာတကာလိုက်သုံးကျင်းနေတာဒါတွေကကိုရီးယားတံမိုးထားတာဟမ်ဒီလိုမျိုးအကြမ်းဖက်လုပ်တဲ့နေရာမှာဒီသင်္ကန်းတွေနဲ့ဘာဆိုင်လဲဟင်ဟိုမှာဟိုပစည်းကြီးရွာတော့ကလည်းဟမ်ဟိုသွေတာများတဲ့ခါကျတော့အပြစ်မဲ့ပြည်သူတဲ့မင်းတို့တွေကပြောလဲပြောနိုင်တယ်ပြောလဲပြောတတ်တယ်နော်အဲ့ဒီမီဒီယာတွေတိလာပြောလဲပြောတတ်ကြတယ်ဒီမှာစီးသေးတယ်ဟိုဗာလဲဗာလဲဟိုစူးကြီးထုတ်တယ်ဟိုဗာလဲခစ်သစ်ကပြောတယ်ချင်းပြီနယ်ချင်းပြီနယ်တွင်နဲ့လေချောင်းတိုက်ခိုက်မှုကျွလွန်ကျွလွန်နေတော့တဲ့ဒုဗိုလ်မှူးကြီးနဲ့ပိုက်လော့များကိုတဲ့အပြစ်ပေးစီရင်နိုင်ရင်3,500တံမြေခွက်ချင်းချင်းမိညီကွက်တွေချင်းမြင့်မယ်လို့ကြင်ညာတဲ့ဟင်ခစ်သေးရဲ့နင်တို့ဟုတ်မှလည်းလို့နော်နင်တို့သိန်း900တဲ့ညီကွက်ဟိုရင်စုချင်းမြင့်နိုင်လားစုမချင်းမြင့်နိုင်လားတော့မသိဘူးသိလားဒီတန်းမှာလည်းတစ်တော်မရှိဘူးသိလားမင်းတို့ကိုမွေးလာတဲ့ကိုမြောက်တွေပဲကိုအစာမှန်အောင်ကျွေးအောင်လူများကဟိုလိုက်ပြီးတော့ဟာလားလူများအသက်ဝင်စီးကျင်းစီးစိမ်ကိုဖြက်စီဖို့မင်းတို့တာမစုနဲ့ဟင်ကောင်းတဲ့နေရာတစ်ခုမှမရှိဘူးတိုင်းကြီးကိုလေတိုးတက်အောင်တိုင်းကြီးကိုအေးချမ်းအောင်ပြောမဲ့နေရာတစ်ချက်မှမရှိဘူးအဲ့ဒီမီဒီယာတွေကတိလားတိုင်းကြီးဘလို့ပြိုကွဲမလဲဘလို့ဖြက်စီရမလဲတိလားအဲ့ဒါလိုမျိုးဖြစ်နေတာအဲ့ဒါလိုမျိုးဖြစ်မြောက်ပင်းနေတာမမြောက်ပြီလို့လည်းမရဘူးသူတို့ရဲ့နောက်ွယ်မှာဟာသိလားလက်မဲတွေလက်ဖြူတွေဒါတွေကပေးတာကန်းစားနဲ့သူတို့ကစားနေတောင်းနေရတာလေအဲ့ဒီကြောင့်မို့လို့ကျွန်တော်တို့တိုင်းကြီးပြဲပြီးရောဆိုတဲ့ပုံစံမျိုးနဲ့သူတို့ကလှုပ်တာဒါကိုအောက်ချီကခလေးတွေသိရမယ်သိလားနားလည်မှုရှိရမယ်ဟမ်မင်းတို့တွေရဲ့အတွေ့အကြုံဘယ်လောက်ရင့်ကျက်ပြီလဲဘာသာရေးအတွေ့အကြုံဘယ်လောက်ရင့်ကျက်ပြီလဲနိုင်ငံရေးအတွေ့အကြုံဘယ်လောက်ရင့်ကျက်ပြီလဲကြည့်ကြည့်ရအောင်မခေါ်ဗရက်ကြည့်ကြည့်ရအောင်ခေါ်ပါလူတွေစိတ်ညစ်နေလို့ဟာသပြောပြတာနေမယ်အကိုတဲ့တကယ်တကယ်အခုကြည့်ကဲမင်းတို့တွေသွားပြီးတော့သွေးထိုးသက်ဆန်းတယ်ဟမ်ဟိုကချလဲချအောင်မင်းတို့ခွေးမျိုးတွေကန်းတော့ဘလူရင်ကွဲလဲမင်းတို့အန်ယူဂျီကောင်တွေရင်မကွဲဘူးသိလားမီဒီယာတွေရင်မကွဲဘူးသူတို့တွေကမင်းတို့ကိုလေမင်းတို့သေတဲ့ရုပ်လောင်းတွေပြပြီးတောင်းစားအောင်မှာသူတို့စီးဝါးရေးဖြစ်တယ်ရင်ခွဲတာငါတို့ရင်ခွဲရင်ခွဲတာမင်းတို့လည်းငါတို့တိုင်းရင်သားတွေပဲငါတို့ပြောနေတာမင်းတို့ကိုဖေးစေခြင်းခြင်းနဲ့ဆန္ဒနဲ့ပြောနေတာမဟုတ်ဘူး
ဟင်မင်းတို့အခုသွားပြီးတော့ဟာလာတိုက်ပွဲတစ်ခုဖော်ဆောင်တယ်မင်းတို့စဉ်းစားကြည့်အရင်ဆုံးဘုဒ္ဓဒုက္ခရောက်လဲအဲ့ဒီမှာနေထိုင်တဲ့ပြည်သူပြည်သားတွေအရင်ဒုက္ခရောက်တာပြီးရင်မင်းတို့နှစ်ဖက်တိုက်ကြတယ်မင်းတို့စဉ်းစားပြည်သူတွေလည်းဂျားတွေကပြည်သူတွေလည်းအသက်အဝိန်စည်းစိမ်ထိခိုက်တယ်မင်းတို့နှစ်ဖက်လုံးလည်းဟာလာအသက်တွေဆုံးဆုံးကြတယ်ပြည်ရဲ့သိရင်လည်းငါတို့တိုင်ရင်သာပဲစစ်သားသိလည်းငါတို့တိုင်ရင်သာပဲမင်းတို့စဉ်းစားကြကိုချင်းချင်းကိုပြန်သားနေကြတယ်မင်းတို့ပြောနေတာဒါအကျိုးမြန်မရှိဘူးအချိန်ချင်းပြောတဲ့ဘလူတို့အကျိုးမြန်ရှိလဲဟဲ့မင်းတို့နိုင်ငံရေးပါဆိုပြီးတော့ပြောပြီးတော့မင်းတို့ဒီလိုမျိုးလုပ်နေကြတာဘလူတို့အကျိုးမြန်ရှိလဲမင်းတို့နောက်ပြီးတော့မင်းတို့ဖြစ်လိုက်တဲ့နေရာတွေကြီးကြီးတိုက်ပွဲဖော်ဆောင်တဲ့နေရာတွေဟိုတာတဏိကအဆောက်အုံတွေဖျားတွေဇေဒီတွေဖုံးကြီးကြောင်းတွေပြည်သူတွေနေထိုင်တဲ့ရက်တွေရက်တွေရွာတွေဒီလိုနေရာမှာမင်းတို့တိုက်ပွဲတွေပေါ်ဆောင်ကြတယ်မင်းတို့စဉ်းစားကြမင်းတို့ကချောင်းပြောင်းကြီးပြစ်တယ်စစ်တပ်ကိုချောင်းပြောင်းကြီးပြစ်တော့မင်းတို့ပြစ်တဲ့နေရာကိုစစ်တပ်ကလက်နက်ကြီးတွေနဲ့ပြန်ပြစ်တယ်ဘလူတွေထိခိုက်သွားလဲဂျားတွေကချောင်းမွဲလူဒန်းစားပြည်သူပြည်သားဟဲ့အသက်အိုးအိမ်စီးစိမ်အကုန်ရစရာမရှိအောင်ရှင်မွားတော့ဟောတယ်ပြီးတော့မင်းတို့အသက်တွေစစ်သားတွေရဲ့အသက်တွေအကုန်လုံးစရိခံရတယ်ဘဒူအတွက်လဲဘဒူကောင်းစားလဲဂျားတွေကမင်းတို့အဲ့ဒီငဖြူတွေငမဲတွေကဝမ်းသာနေတာသိလားမင်းတို့နည်းနည်းနားလဲတော့မင်းတို့ဒီလိုပုံစံနဲ့စနစ်တစ်ခုကိုသွားမရဘူးအခုမင်းတို့အဲ့ဒီလိုက်တော့ကားနဲ့ဟလာသင်္ကန်းဝတ်ထားတဲ့ကောင်စစ်ကောင်မင်းတို့အခုလို့ပြစ်သွားလို့ဟလာမင်းတို့တော်လန်ရေးကြီးကအောင်းနိုင်ပြီလားပြီးသွားမလားမင်းတို့ကလေဟိုတမနစ်နှစ်မိနစ်လောက်နဲ့ကမန်းကနံပြစ်ပြီးကမန်းကနံပြေးတာတတော်တော်လိုင်းရေးသွားနေတဲ့လမ်းစဉ်မဟုတ်ဘူးမင်းတို့ဒီလိုပုံစံမျိုးနဲ့ဘလို့အောင်မလိုက်ဂျားတွေကပြည်သူတွေပဲဒုက္ခရောက်တာနည်းနည်းလေးစဉ်းစားအောင်မင်းတို့စဉ်းစားကြမင်းတို့ချက်ချင်းလောက်ွားတယ်နော်ကျွန်တော်ပြောတာမှားသလားပြည်သူတွေဒုက္ခရောက်ွားတယ်ဆိုတော့မင်းတို့အခုလောက်ွားတယ်ဟုတ်လားအခုလမ်းသွားနေတဲ့ပြည်သူပြည်သားတွေသွားမရအောင်ချက်ချင်းစစ်စီဂိတ်တွေဝင်လာပါညာတဲ့စစ်စီမင်းမြန်ပြီးတော့အကုန်လုံးဒုက္ခရောက်ကုန်တာဒါလုံးသိမ့်သလားနည်းနည်းပါးပါးစဉ်းစားအောင်မင်းတို့ဟာဟိုလေလိုက်မောကောင်းလေတိလာပေါလို့ပဲစားဟိုဗါလဲအရက်ကောင်းစားနဲ့စိန်ခံသောက်ပြီးတော့စဉ်းစားမဟုတ်ကောက်ကားတွေစဉ်းစားဟိုပြောတဲ့အောက်ကိုလိုက်လုံနေရတာမင်းတို့တွေဟာမင်းတို့ဟာကိုအောင်တော့ကိုထည့်ပြီးကိုထမင်းကိုစားပြီးတော့လူများခိုင်းတာလုံးတာနည်းနည်းကိုအတွေးခေါ်လေးနဲ့ကိုတွေးကြည့်ပေါ့ဒါကလှုပ်သိင်းတဲ့အလုပ်လားမလှုပ်သိင်းတဲ့အလုပ်လားကိုစဉ်းစားကြံဖြစ်သိင်းလားမဖြစ်သိင်းလားနည်းနည်းတွေးခေါ်လေးကွာမင်းတို့ဒါလေးလှုပ်လိုက်လို့မင်းတို့ဟိုရင်းကြီးကမင်းတို့အရေးတော်ပုံကြီးကအောင်မြင်ပြီလားဟမ်အောင်မြင်ပြီလားမင်းတို့ကဗဇန်းနေပြောနေတာဟိုလူကိုတတ်ခိုင်းဒီလူကိုတတ်ခိုင်းလိုက်ပြီးတော့စူးကြီးထုတ်တဲ့တဲမှာငါတို့လည်းမင်းတို့စူးကြီးထုတ်တာတယ်မင်းတို့ကိုမင်းတို့တော့မှထမင်းဝအောင်စားကြအောင်လူမျိုးကိုစူးကြီးလိုက်မထုံးနဲ့အဲ့ဒီစူးကြီးကဘယ်ကောင်ပေးမှလဲဘယ်ကောင်ပေးမှလဲချက်မေးကြမင်းတို့စီရီယာမှာစီရီယာမှာဆိုပြီးမြောက်ပေးလိုက်တာအခုစီရီယာနေဒုက္ခရောက်နေတပုံကြီးဟမ်ထမင်းတွေငတ်ဖာတွေဖြစ်ပြီလားလူများခိုင်းပတ်တွေဟိုတော်တဲ့တွေမှာလူများခိုင်းနေတာငကိုတော့မှဟာလားအစိုးရဝန်ထမ်းလေးအိုးမကွာအိမ်မကွာဟင်နိုင်ငံတော်ထောက်ပံ့ထားတယ်ဟာလားအေးအေးချမ်းချမ်းစားနေရတယ်မင်းတို့စောက်ထင်ကြီးလိုက်လို့အခုစီဒီအန်တွေဘောပြက်ကုန်တာသိလားအဲ့ဒါဒီတတပြည်သူတွေကိုဒုက္ခမရောက်ရောက်သွေးထုံမြောက်စောမြောက်ပင့်ပေးတာနောက်ကနေပြီးတော့ဟမ်ဒီပြည်ဒီပြည်သူတွေကလည်းအုံနောက်တော်တော်နေကြတယ်ဒီလမ်းကဖြစ်နိုင်လားမဖြစ်နိုင်လားဆိုတာမစင်စားဘူးအတင်းစူးကြုံမှန်တီးရနဲ့လည်းအတင်းလိုက်နေနေတယ်နည်းနည်းပါးပါးစင်စားတော့ကိုလှုပ်သိင်းတဲ့အလုပ်မလှုပ်သိင်းတဲ့အလုပ်ဖြစ်သိင်းလားမဖြစ်သိင်းလားနည်းနည်းပါးတိုင်းကြီးအေဂျင့်မှုတို့လည်းစဉ်းစားကြအောင်မင်းတို့လုပ်နေတာဘာအတွက်လုပ်နေတာလဲငါတို့သွားနေတဲ့လမ်းစဉ်ကဘာအတွက်လဲဆိုတာစဉ်းစားအောင်เนาะ
မင်းတို့မြောက်ပေးနေတဲ့အဲ့ဒီကောင်တွေအဲ့ဒီကောင်မတွေနော်မင်းတို့သားသမီးတွေကြောင်းမထားနဲ့တို့စစ်ကြုံပညာရေးတို့ပေါက်ပန်40ဆောင်းအောင်နေတာသိလားသူတို့သားသမီးတွေကကြောင်းနေကြောင်းကောင်းသားကြီးတွေနိုင်ငံသားမှထားရတာသိလားမင်းတို့လိုမျိုးတော်ထဲမှာလာပြီးလက်နဲ့မကင်ဘူးသူတို့ကိုယ်တိုင်လက်နဲ့လက်မကင်ဘူးဘယ်ကောင်မှလက်မကင်ဘူးတတ်တတ်မင်းတို့မြောက်ထိုးပင်းကိုလှုပ်ထားတာမင်းတို့ကကြားတဲ့မြေစာပင်တွေကိုယ့်အကူမြေစာပင်ဖြစ်လို့ဖြစ်မှမသိကြတာမင်းတို့တွေကိုဘွားကိုတွေးအောင်ကိုရဲ့ဆေးဆပ်မဲ့ခီးလန်းနေကိုစဉ်းစားကျွန်တော်တို့ပြောနေတာနော်မင်းတို့ပြောသလို9000စားလည်းမဟုတ်6000စားလည်းမဟုတ်1000မှလည်းမရဘူးနော်ကိုတိုင်းမိတို့ကိုလူမျိုးတို့ကိုဘာသာတို့ပြောပြနေတာမင်းတို့ဒီလိုတနေ့လှုပ်လာမယ်ဟေးဆိုတာကျွန်တော်တို့ဟိုစောကြီးတွေအသိတယ်ဟမ်ဘာသာရေးတရားကိုချနေနေတာအကျဉ်းချင်းဟမ်အကျဉ်းချင်းချနေနေတာအခုကြည့်လှုပ်လာပြီသင်္ကန်းနေနဲ့မသိရင်ဘုံကြီးပေါ့ဟင်ဒီလိုမျိုးလှုပ်လာတာငကိုတွေကသိတယ်ဒီလိုလုပ်ငန်းစဉ်တွေမင်းတို့လှုပ်မယ်ဟေးဆိုတာမင်းတို့စဉ်းစားတော့စဉ်းစားဖို့တန်ပြီကွာနော်မင်းတို့လှုပ်နေတဲ့အလို့အတိုင်းကြီးပြိုကွဲဖို့အတွက်ပဲစီးတယ်နော်ဒါပေမဲ့မင်းတို့ဘလောက်ပဲလဲလို့ဖောက်တူလို့ခယူးခုံလို့အိုင်ပြက်ယူထုံးသမ်းမရှိဘူးနော်ဒါလေးလည်းနည်းနည်းနားလဲဟိုဟိုကသူကသူအေးစေးပဲမင်းတို့ဘလောက်လို့လို့အဖမင်းအွန်လိုင်းဖျားတဲ့မပြတ်ဘူးသဘောပေါက်လားမင်းတို့အဲ့ဒါလေးနည်းနည်းပြန်စဉ်းစားမင်းတို့ကပဇာရပေါက်လို့ပဲသားဟမ်ခစ်တဲ့ကစူကြီးပါထုတ်ထားသေးတယ်စောက်ကြီးမပါတာမင်းတို့ဘုရုကိုဘာလို့လို့ရလဲကိုကိုတိုင်းကြတော့ဆေးရနေပြီးတော့မလုံနိုင်ဘူးလုံးလည်းမလုံးဘူးဂျားတွေကအေးချမ်းသောနေထိုင်ခြင်းနဲ့ပြည်သူတွေလိုက်မြောက်ပြီးပြည်သူတွေကလည်းเนาะဟိုအုံနောက်တွေပါတွေမထဲတော့လားမသိဘူးမွေးကလေးကနေရောအုံနောက်မပါလာဘူးလားမသိတို့ဗုဒ္ဓဘာသာတိုင်းကြီးကိုပြစ်ဆက်တဲ့တိုင်းကြီးဖြစ်အောင်လုပ်တာတကယ်ရင်လေးတယ်လေမင်းတို့စစ်စားအဲ့လိုမျိုးသွားเนาะငါတို့နိုင်ငံကเนาะဗုဒ္ဓရဲ့တရားတော်နဲ့အညီနဲ့နေတဲ့နိုင်ငံဖြစ်တဲ့အတွက်เนาะဒုနိုင်ငံမှာဒုသာသနာကိုကာကွယ်စောင့်ရှောက်တဲ့เนาะနတ်မြတ်နတ်ကောင်တွေအများကြီးရှိတယ်เนาะဘယ်သူမပြုတ်မိမှုပဲမင်းတို့ဖြစ်တဲ့အချိန်ကြာမှမင်းတို့မော်အော်နဲ့တိလာမငူနဲ့အဲ့ဒီအချိန်ကြာမှမင်းတို့ကဒါချစ်တုံမုန်းစကားပြောတာเนาะမင်းတို့ချစ်ချင်းချင်းမချစ်ချင်းနေကိုယ်ရတော့မင်းတို့မြေတမပြတ်ဘူးနော်အားလုံးပဲမင်္ဂလာနေ့လည်ခင်းမှာမျိုးတွေနော်ယာတိဥရုပူတယ်ကျမရေကယူဆိုင်နေကြပါနော်ယာတိဥရုကအရန်ပူပြင်းတယ်အားလုံးပဲမင်္ဂလာနေ့လည်ခင်းမှာလို့နော်စိတ်ချမ်းသာရင်ကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့